မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မြန်မာနဲ့ထိုင်းအခက်တရုတ်အချက်လားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြဖို့ရှိပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းစောမင်္ဂလာပါမင်္ဂလာပါကိုကျော်ပါဟုတ်ကဲ့ကျွန်တော်ဒီနေ့စကားဝိုင်းမှာတော့ဒီတရုတ်နဲ့ဆက်နေတဲ့အကြောင်းအရာ၃ခုကိုကျွန်တော်ဆွေးနွေးသွားကြဖို့ရှိတယ်ပထမအချက်ကတော့ထိုင်းမြန်မာနယ်စပ်ကကြားဖြတ်နေကိစ္စဖြစ်တယ်ဒုတိယအချက်ကတော့ဟာဒီပုဂ္ဂလိကလုံခြုံရေးဝန်ဆောင်မှုဆိုင်ရာဥပဒေထုတ်ပြန်လိုက်တဲ့အခြေအနေနောက်တတိယအချက်ကတော့မကြခင်ရက်ပိုင်းကတရုတ်နိုင်ငံမှာဆွေးနွေးသွားတဲ့ TNLA နဲ့စစ်ကောင်စီရဲ့ဆွေးနွေးပွဲအကြောင်းအရာတွေဖြစ်တယ်ဟုတ်ကဲ့အခုပထမဆုံးကတော့လာဒီထိုင်းမြန်မာနယ်စပ်မှာဒီကြားဖြတ်နေကိစ္စလောက်သွားတဲ့အခြေအနေတွေပေါ့လေဒီကြားဖြတ်ကုမ္ပဏီတွေဒီကြားဖြတ်ဂိုင်းတွေဆိုတာလေဒီတောင်းရင်းမြစ်တစ်လျှောက်မှာထိုးထွက်ပြီးတော့လုတ်ကင်နေတာ4-5နှစ်မကတော့ဘူးပေါ့လေဆိုတော့ဒီအခြေအနေတွေကအခုကြမှာဒီတရုတ်ကဝင်လာတဲ့အချိန်ကြမှာရုပ်ချီရက်ပိုင်းတွင်းမှာဒီ operation လုပ်လိုက်တဲ့အခြေအနေဖြစ်လာတာပေါ့လေဆိုတော့ဒီဟာကိုကြည့်ချင်းအပြင်တရုတ်ရဲ့ဩဇာ power ဘယ်လောက်ရှိတယ်လဲဆိုတဲ့ဟာကိုမြင်လာတယ်လို့ဖြစ်တာပေါ့ဒီပေါ်မှာကွန်စော့အမြင်ကရောဘယ်လိုရှိလဲဆိုတော့ခုနပြောတဲ့အချက်၃ချက်လုံးမှာအဓိကအခရာကြတာတရုတ်ပေါ့ဆိုတော့တရုတ်ပြည်မှာဒီအခုထိုင်းမြန်မာနယ်စပ်မှာဖြစ်နေတဲ့ကိစ္စတွေပတ်သက်လာရင်တရုတ်ရဲ့မီဒီယာမှာအဓိကပြောတဲ့စကားလုံးကတော့ security cooperation ဆိုတော့လုံခြုံရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုဆိုတော့အဓိကထားပြောတာကျွန်တော်တွေ့ရတယ်အဲ့တော့ရှီကျင်းပင်အစိုးရကနေပြီးတော့မြန်မာနိုင်ငံမှာဖြစ်နေတဲ့ကြားဖြတ်လုပ်ငန်းရာဇဝတ်လုပ်ငန်းတွေကိုနှိမ်နေတဲ့အခါမှာရောအခုထိုင်းမြန်မာနယ်စပ်မှာအခုနာမည်ကြီးနေတဲ့ရွှေကိုကို KK Park ဝင်ရောက်ပြီးတော့နှိမ်နေတဲ့ကိစ္စတွေမှာအဓိကတရုတ်မီဒီယာမှာဖော်ပြတာကတော့ဒီနိုင်ငံတွေမှာလုပ်နေတာတွေအားလုံးကတရုတ်နိုင်ငံနဲ့အိမ်နီးချင်းနိုင်ငံတွေရဲ့လုံခြုံရေးရပူးပေါင်းဆောင်ရွက်မှုတွေဖြစ်တယ်ဆိုတာကိုပြောတာဖြစ်ပါတယ်။ဒါအရင်ဆက်ဝင်စားဖို့ကောင်းတယ်။ဘာကြောင့်လဲဆိုတော့ဒီခေါင်းစဉ်အောက်ကတရုတ်ရဲ့ဩဇာအာဏာပိုပြီးချဲ့ထွင်လာနိုင်တာကိုကျွန်တော်တွေ့ရတယ်လို့ဟုတ်လားဘာတွေထပ်ပြီးတွေ့ရအောင်မလဲပေါ့ဒီခေါင်းစဉ်ကကျန်းကျယ်ပြန့်တယ် security cooperation ဆိုတဲ့ခေါင်းစဉ်ပေါ့နော်ဆိုတော့နောက်ပိုင်းကျရင်ဒီတက်ပို့ပြီးတော့ကြီးမားဒီတက်ပို့ပြီးတော့ကျွန်တော်တို့ပို့ပြီးဆက်ပြီးတွေ့ရမှာတော့ဒီခေါင်းစဉ်အောက်မှာတရုတ်အစိုးရရဲ့တရုတ်အာဏာပိုင်တွေရဲ့ဟုတ်လားဩဇာမြန်မာနိုင်ငံနဲ့ထိုင်းနိုင်ငံပေါ်မှာထားတဲ့ဩဇာတွေအာဏာဘယ်လောက်ရှိတယ်ဆိုတော့ကျွန်တော်တို့တွေ့လာမယ်လို့ထင်တယ်နောက်တစ်ခုကတော့ဒီတရုတ်နိုင်ငံရဲ့ဒီဝန်ကြီးဌာန public security ဒီတရုတ် public security department ကဟလာဒုတိယဝန်ကြီးသူကထိုင်းမြန်မာနယ်စပ်ကိုလာတယ်သူလာပြီးကြည့်တဲ့အခါမှာသူ့ရဲ့ဒီတောင်ရင်မြစ်ဘေးကနေကြည့်တဲ့ပုံကိုကြည့်မယ်ဆိုရင်ဒီ operation မှာဘယ်သူကအခရာကြလဲဘယ်သူက CRE ဖြစ်လဲဆိုတော့အဲ့မှာတခါတည်းပေါ်တယ်လို့ကျွန်တော်တို့လက်ညှိုးထိုးပြီးအရှင်းခိုင်းတဲ့ပုံစံမျိုးလူဝင်ကြီးလျို့ကျုံးကြီးသူ့ရဲ့ပုံပေါ့နော်ဒီဟာနဲ့ပတ်သက်ရင်ဒီကိစ္စနဲ့ပတ်သက်ရင်သူ့ရဲ့အတွေ့အကြုံကလည်းနှစ်ပေါင်း20လောက်ရှိတယ်လို့ကျွန်တော်တို့သိရတယ်သူ့ကိုလည်းပီကင်းကနေပြီးသူ့အာနာကုံလွှဲထားတာဖြစ်တယ်ဒီကိစ္စနဲ့ပတ်သက်လာဆိုတော့ဒါတွေကိုကြည့်မယ်ဆိုရင်တော့ဒီ၃နိုင်ငံထိုင်းမြန်မာတရုတ်၃နိုင်ငံမှာတော့ကျုပ်ကတော့တကယ် leading ဖြစ်တယ်ခေါင်းဆောင်ဖြစ်တယ်သူက CRE ကြတယ်ဟလာပြီးတော့ကပတ်နဲ့ရထားတဲ့ဟလာရှောင်းလင်တိုင်း CRE ဆိုတာပေါ်လွင်နေတာတွေ့ရတယ်ဒါပေမဲ့မြန်မာကြတော့2023-24မှာဒီသတင်းတွေကိုကျွန်တော်တို့လည်းရေးခဲ့ပြီးသားဖြစ်ပါတယ်ပြောခဲ့ပြီးသားလည်းဖြစ်တယ်ဘာလဲဆိုတော့ဒီတရုတ်မြန်မာနယ်စပ်ကဒီကြားဖြတ်လုပ်ငန်းတွေကိုနှိမ်နှင်းတဲ့အခါမှာမြန်မာကလာနဲ့ပတ်သက်လာရင်မစိမ်းလို့ပြောလို့ရတယ်တရုတ်မှာလည်းအတွေ့အကြုံတွေအများကြီးဒီကိစ္စနဲ့ပတ်သက်ဆိုတော့အတွေ့အကြုံတွေရှိတယ်ပေါ့နော်ဆိုတော့အခုအဲ့လိုကျွန်တော်ပြောနေတဲ့ချိန်မှာပဲအခုအဲ့လောက်ကင်မှာဖမ်းထားတဲ့သူတွေကိုတရုတ်တရားရုံးမှာအခုစပြီးတော့တရားဆွဲနေတဲ့အချိန်လည်းဖြစ်ဒါတွေကတော့တိုက်ဆိုင်အားလုံးကတစ်ချိန်တည်းမှာဖြစ်နေတာကိုလည်းကျွန်တော်တို့တွေ့ရတာပေါ့နော်ဆိုတော့မြန်မာစစ်ကောင်စီကတော့ဒီ criminal တွေ mafia တွေကိုထိရောက်တဲ့နှိမ်နင်းမှုမျိုးသူမှမလုပ်နိုင်ခဲ့တာကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်လည်းကျွန်တော်တို့တရုတ်ကပို့ပြီးတော့ထိရောက်တဲ့ intervention လုပ်တာတွေရောင်းဝင်ဆွတ်ဖက်တဲ့ကိစ္စတွေကိုကျွန်တော်တို့တရုတ်မြန်မာနယ်စပ်မှာတွေ့ခဲ့ပြီးသားဖြစ်ပါတယ်ဆိုတော့ပြန်ကြည့်မယ်ဆိုဗျာဒီ2024-23မှာနှိမ်နင်းမှုတွေစတဲ့အချိန်မှာဥပမာအပြင်ဒီကိုးကန် BGF တွေကဒီမြောက်ရီကရင်ဘက်ကိုရွှေ့လာပြီးတော့သူတို့အဲ့လို call center တွေ online scam center တွေသူတို့ထောင်တာမျိုးလည်းရှိတယ်ဆိုတော့
the borrow, Dima Nini women, through my shred in it. Ashi. This out had she. A good name is Sabi only. I need the anime through the chatting of ship on it. Cambodia of Shimla. Damo Taitan and Dama Shimla. Hala. Tachile with Shimla. Damo Yangoti Shimla. Being Africa of Shimla. Being Sheila by Shimla. A infrastructure the cool the mafia, this out be that. So I don't young one. So I now go the get TV Nale below 9 hours. So I deal so yabat. Tiny Yamaga. Tiny Yamao Chimas, Tanya Tiogu, who's in my Gigi with me, who wants on a move, low beat or leve. Yamaga of Chima, a time job to Malone now to not react. General area, Chabjet in a major number. Gonzole Piodare. La di Yama Segonzia, Dario, Yu, 9 Jim Shoe, Malone Mulu Piodare Popol. But on less solution, go can be Jabbe. Game BG BPP, Dina Puello, Seconsi, Ozagan Pite, Seconsi, a say binding pite. So, Japiangaro, la di Gimbine Mayo, di Shambine Mayo, la di Shudrigan Mayo, the good young only Tiba, Japania, Shinias, red drainage, General Yanimi. Tabaro, Kuna, a poesy in the Cupi, BG, so do a Laocan, Lenagan, poesy. Papilu, Ozagan, a poesy who go down my way, machine in a level. So, a good deal, Paga don't that die, being an and don't that do the Jimeso. A good game BG could teach out, Jimeso. Do I sit again, second year, Yama sit again, Laucan, Pieto leve. The how Nani Meso, don't Naku, social bushi, Palazzo. Do it, name Kesai, video, do it, CY Kesai. Diga in the coup to a social 9 bono. Not good, BG do name Meso. KNU KNL count on Bobby Anna Gila Male, Tubaga Chili, or them. Do a Diana to my political words or the get low chin at Salem issue. Low lemon low nine. How let you got the case and the better than you got do Congo, kind when I knew General Piolo Yarabon. General Minaro, the security cooperation that are Alma. General Mighty Alma, now Laman Tony leaning on him. But don't listen, you got the project GDO, Nani B. Chuning and Amazon, a project GD Bomamadura. The chart, Duke Soya or Duke Comunity project in 109. Uma Miss Siberia case are a Greek case, and I'm doing when low time to the Sheila. The area Chocha and but do up and less or a case at it, but do what we meet, but do we interfere loyal as a case at him. It's not in a Duke at the Gajara. That Tiny Yamao, Congo di Kaisama, do a coile, so. Do one nearly pillars, not what we are. Not Kuaro, Seconsia, Piwaila Sessia, Topian like that. La di Bogriga, Lonjoy, when some Musaya, Ubri Bono. Diao Topian like that. So Dale, La Dioga Nebiro, the Jordan Biro, Piotare, Hamu Boli. The Yamananga Machida, Josie Wari, Kakwebo, Dress of Biro, La Budre Lenakai, Lonjoy, Mini, the town would the Teobaga Jobiro, the downso tare, a so beautiful harbor. Diao account a polite the loop, Pilares raw. Diae Muria, Pari Pilana in the level, no? Dale alone a sepu nidare, so in nidare, say when Zania, she wrote. Diana better will soluble. Gunaga go to have yoga the lobe, the how Galana let you so a pity. So do it a low jago general. Yamanangan, if you count a life of being a saint, who she no? So the Ubrea so no, the Ubrea so Nina Gomni, Galansi Chakunshi. So Dio Gomnia, La Shamelo, Piolare, Dio no Gomni, the Maswele, the PLA, Dio Tamroe, Dio Pidu Damroe, Seda Honey, Amia, Seda Honey with Pajares from original Titaribono. I would go a Conasang and the Sangaka, Yamananga, Conasanga and Uchiame, and Nangana, Tan the Sangaya and Uchiame. Sayama Nedo Coniabo. Every man, Nangana Gomni so that by saying when Mariano, Nangana Gomnia, by time when she is a case. So that two Sangas or a Mohobian. Dio don't you ain't Gomni dega. Dio CY Lungani she special economic zone she did near the ma. Dio don't you ain't Gomni dea, am I Shibare. So Africa Malashide. Africa Mazo Zambia Machide. Bono. Piro Machide, Ecuador Machide. Piro Middle East Malashide, she level Malashide. And now, Asha level on Kazakhstan machine. You don't need also in Cambodia machine.
ပြီးတော့ပါကစ္စတန်ရှိတယ်သီရိလင်္ကာရှိတယ်အဲ့မှာဆိုလည်းတရုတ်က project အကြီးတွေရှိတာကျွန်တော်တို့တွေ့ရတယ်ဆိုတော့မြန်မာနိုင်ငံမှာဘယ်လိုဟာတွေကြုံနိုင်မလဲဆိုတဲ့ကိစ္စကိုကျွန်တော်မျှော်ပြီးတော့ကြည့်ဖို့လို့ဘာလဲဆိုတော့အဓိကတော့အဲ့နိုင်ငံတွေမှာသွားတဲ့အခါမှာသူတို့ကြုံရတဲ့ပြဿနာတွေကဘာလဲဆိုတော့အချုပ်အခြာအာဏာကိုထိပါတဲ့ကိစ္စတွေကြုံရတယ်ပြီးတော့ဒေသခံတွေနဲ့ဖြစ်တဲ့ပြည်ပကတွေအများကြီးဖြစ်တယ်ပြီးတော့တစ်ခုကတော့အဲ့ဒီ security company တွေကအဲ့လုံခြုံရေးကုမ္ပဏီတွေကနေပြီးတော့ဒီမြေပြင်သတင်းထောက်လှမ်းတာတွေအချက်လက်စုဆောင်းတာတွေသူတို့လောက်လာကြတာတွေ့ရတယ်နောက်ဆုံးတစ်ခုကတော့ပေါင်ခိုလုပ်ငန်းတွေမှာပါဝင်လာတယ်လို့ကျွန်တော်တို့နားလည်ထားတာပေါ့ဘာလဲဆိုတော့ illegal mining လို့ဟာမျိုးတွေမျိုးတန်ရန်ဇာတာထုဖော်တဲ့ကိစ္စတွေလူကုန်ကူးတဲ့ကိစ္စတွေလူကုန်ကူးတဲ့ကိစ္စတွေအဲ့ကိစ္စတွေကိုအိမ်ပေါင်ခိုလုပ်ငန်းတွေသူတို့လောက်တာမျိုးတွေတွေ့ရတယ်လို့ကျွန်တော်တို့ဒါကတော့အဲ့ဒီနိုင်ငံတွေမှာကြုံရတဲ့ပြဿနာတွေပေါ့နော်ဒါမြန်မာနိုင်ငံမှာရောဒါအထူးဆန်းလားဆိုတော့မဟုတ်ပြန်ဘူးပြန်ကြည့်မယ်ဆိုရင်တိုင်းရင်းသားနယ်တွေဖြစ်တဲ့ရှမ်းပြည်နယ်နဲ့ကချင်ပြည်မှာဒါတရုတ်နဲ့ထိစပ်တဲ့နယ်တွေမှာဒီပြဿနာတွေကကျွန်တော်တို့တော်များလွန်ခဲ့တဲ့10နှစ်15နှစ်မှာကျွန်တော်တို့ကြုံခဲ့တယ်လို့ပြောလို့ရပါတယ်ခုနပြောသလိုပေါ့လေဒီလုံခြုံရေးပူးတွဲကုမ္ပဏီတွေဒီအသက်ဝင်လာတဲ့အခါကြလို့ရှိရင်နောက်ဆက်တွဲဖြစ်လာနိုင်တဲ့အခြေအနေတွေမှာပေါ့လေဘယ်လိုသက်ရောက်မှုတွေရှိလာနိုင်ဆိုတော့အခုဆိုရင်ကျွန်တော်တို့ကြည့်မယ်ဆိုရင်ရှမ်းပြည်တရုတ်မြန်မာနယ်စပ်ကနေစမယ် BRI project တွေဟလားသူတို့အဲ့ဒါကိုဆက်ပြီးတော့ counter ဖို့တရုတ်ကလည်းဆုံးဖြတ်ပြီးသားဖြစ်တယ်နောက်တစ်ခုကတော့အခုရခိုင်ပြည်နယ်မှာရှိတဲ့6ဖြူစစ်တွေမှာရှိတဲ့တရုတ်စီမံကိန်းတွေအများကြီးရှိတယ်အရေးကြီးတယ်အဲ့ဒီဟာတွေအတွက်လည်းတရုတ်ကသူ့ရဲ့လုံခြုံရေးကုမ္ပဏီတွေအခုဥပဒေပြဋ္ဌာန်းပြီးဖြစ်တဲ့အတွက်ကြောင့်လုပ်ဝင်လာမှာဖြစ်တယ်အဲ့တော့အဲ့ဒီကုမ္ပဏီတွေကိုအဲ့တရုတ်ရဲ့အကျိုးစီးပွားကိုရောဒီတခြားအတိုက်ခံတွေလက်နက်ကင်ထားတဲ့အဖွဲ့တွေရောအောက်ကဘေးမှာလားဖျက်ဆီးမှာလားလို့မေးမယ်ဆိုရင်တော့ကျွန်တော်ထင်တယ်အခုချိန်นี้ကျွန်တော်တို့တရုတ်ကုမ္ပဏီတရုတ်ရဲ့အကျိုးစီးပွားကိုဒီဘက်ကရောဟိုဘက်ကရောအသေးချာဖျက်ဆီးတယ်ဆိုတော့မျိုး sorry ဟိုပြစ်မှတ်ထားပြီးဖျက်ဆီးတာမျိုးတိုက်ခိုက်တာမျိုးကျွန်တော်အခုချိန်นี้မတွေ့ရသေးပါဘူးဆိုတော့ဒါကလည်းစိတ်ဝင်စားဖို့ကောင်းပါတယ်ဒီတစ်ချက်ပေါ့နော်အဲ့တော့တကယ်အဲ့ဥပဒေပြဋ္ဌာန်းပြီးပြီဆိုရင်ဒေသခံတွေနဲ့ဒေသခံလက်နက်ကိုင်တွေနဲ့ဘယ်လိုပိဋိဖက်ကမျိုးတွေဘယ်လိုပိဋိဖက်ကမျိုးတွေပို့ပြီးတော့ဖြစ်လာမလဲပေါ့တေချာတစ်ခုကတော့စကားစားတော့တရားအားထုတ်တရုတ်အားထားတာကိုပို့ပြီးလောက်လာတယ်ဆိုတာကျွန်တော်တို့တွေ့ရတယ်တစ်ချိန်တည်းမှာပဲပြောချင်တာကတော့ဟိုသမ္မတ Trump ကနေပြီးတော့အရှေ့အလယ်ပိုင်းမှာရောဥရောပမှာရော Latin America မှာရောအရန်အာရုံစိုက်ပြီးလှုပ်နေတဲ့အချိန်မှာတရုတ်ကတော့ခြေလမ်းပို့ပြီးတော့သူ့ရဲ့အိန္ဒိယနိုင်ငံတွေပေါ်မှာသူကပို့ပြီးတော့အားပို့ရှိလာတယ်ပို့ပြီးတော့သူ့ရဲ့ဩဇာခြေပိုလာသူ့ရဲ့ခြေလမ်းပို့ပြီးတော့ကျဲလာတာကိုကျွန်တော်တို့တွေ့ရတယ်လို့သုံးသပ်လို့ရပါတယ်ဆိုတော့ကျွန်တော်ဘက်ကလည်းဆွေးနွေးနေတာပါတယ်ဆိုတော့အခုဆိုရင်အဲ့ပေါက်ဖော်ကြီးရပဲကျွန်တော်ဆုံးပိတ်ချက်ဖြစ်တဲ့ TNL ကိုကုမင်းမှာခေါ်ပြီးဆွေးနွေးတဲ့ကိစ္စဟိုဘက်ကစစ်ကောင်စီဘက်ကနဲ့ဒုတိယဗိုလ်ချုပ်ကြီးလည်းပဲတက်တယ်ပေါ့နော်ဆိုတော့အဲ့ဒီအခင်းချင်းကြတော့ဒီလဖေဖော်ဝါရီလ16ရက်နေ့နဲ့19ရက်နေ့2ရက်ဆွေးနွေးခဲ့ကြတယ်ပေါ့လေဆိုတော့ဒီဆွေးနွေးပွဲကဒီဘာရလက်မှမထွက်ဘဲနဲ့ပြီးဆုံးသွားတယ်လို့ပြောလို့ရတာပေါ့ဆိုတော့နှစ်ဖက်လည်းကျွန်တော်အပြန်ကနေကြားရတဲ့အချက်လက်တွေရဆိုလို့ရှိရင်လည်းစီဝေးကန်ထဲမှာနှစ်ဖက်တင်းမာမှုတွေရှိခဲ့တယ်ဆိုပြီးတော့တောင်မှကျွန်တော်ကြားရတယ်ဆိုတော့စင်ထုံးမလို့ဆိုဘာဖြစ်ကြမလို့ဆိုအဓိကတော့ဆွေးနွေးပွဲပြတ်တယ်လို့တောင်ပြောလို့ရတာပေါ့လေဘာရလက်မှလည်းမထွက်ခဲ့ဘူးနောက်တစ်ခုကဒီဆွေးနွေးပွဲကိုအဓိကတက်ခဲ့တဲ့တရုတ်ဘက်ကတက်ခဲ့တဲ့သူဟာမြန်မာနိုင်ငံဆိုင်ရာတရုတ်အထူးတန်တမန်တိတ်ရွှေချင်းတက်ခဲ့တယ်TNL ဘက်ကဆိုဒုတိယဗိုလ်ချုပ်ကြီးတာချုပ်ကြားတက်တယ်ပေါ့လေစစ်ကောင်စီဘက်ကဆိုလို့ရှိရင်တော့အမှတ်1စစ်စင်ရေးအထူးအဖွဲ့မှုဒုတိယဗိုလ်ချုပ်ကြီးကိုဦးဆောင်ပြီးတက်ခဲ့တယ်ပေါ့ဒါပေမဲ့အဆုံးသက်ရလက်ကတော့သဘောထားတွေတင်းမာပြီးတော့ပဲဆုံးသက်သွားပြီးတော့ဘာရလက်မှအကောင့်ထဲပေါ်တာအကောင့်ထဲထွက်တာမရှိခဲ့ဘူးလို့ပြောလို့ရပါဒီမှာတော့ TNL ဘက်ကနေပြီးတော့သူတို့တောင်းဆိုတဲ့အချက်3ချက်ရှိခဲ့တယ်ဆိုပြီးတရားဝင်ထုတ်ပြန်တဲ့ထဲမှာတော့ပါတယ်ပေါ့နော်တကယ်စီဝေးထဲမှာဆွေးနွေးကြတဲ့နှစ်ဖက်ဆွေးနွေးကြတဲ့အပြည့်အစုံတော့ကျွန်တော်တို့မသိရဘူးပေါ့အဲ့ဒီသူတို့ထုတ်ပြန်တဲ့3ချက်ထဲမှာဆိုလို့ရှိရင်နှစ်ဖက်တပ်တွေရောက်ရှိတဲ့နေရာနေပြီးတော့စပြီးတော့အပြစ်ခတ်ရက်စဲဖို့ကိစ္စရယ်နှစ်ဖက်လုံးကထိုးစစ်တွေပြုလုပ်ဖို့အတွက် drone တွေလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေလေယာဉ်တွေဘုံကျဲတာအစရှိတဲ့ကိစ္စတွေအားလုံးရက်ဖို့နဲ့နှစ်ဖက်ထိန်းချုပ်ထားတဲ့ဒေသတွေမှာဒီဒေသခံပြည်သူတွေနဲ့စာဝတ်နေရေးစေဝါးတွေတည်ဆောင်ဖို့အတွက်ဖြတ်တန်းသွားလာခွင့်ပြုဖို့ဆိုတဲ့အချက်တွေဒီ3ချက်ကိုတောင်းဆိုထားတာပေါ့လေဒါကိုစစ်ကောင်စီဘက်ကလည်းလိုက်ရောခြင်းမရှိဘူးလက်မခံဘူးပေါ့ဆိုတော့တရားနဲ့အဆုံးသတ်သွားတာပေါ့ကျွန်တော်တို့တီးခြားကြားရတဲ့အကြောင်းအရာတွေမှာတော့ TNL ဘက်ကတောင်းဆိုတဲ့အထက်မှာဒီသူတို့ထိန်းချုပ်ထားတဲ့2029စစ်စင်အတွင်းမှာတိုက်ခိုက်ပြီးထိန်းချုပ်ထားတဲ့မြို့ပေါင်း12မြို့ကိုဒီသူ
သူတို့အတီးပြုတ်ပေးဖို့ဆိုပြီးတော့စစ်ကောင်စီကိုပြောတယ်လို့တော့ပြောတာပေါ့လေဒါပေမဲ့ TNL ဘက်ကထုတ်ပြန်ချက်မှာတော့အဲ့ချက်တွေမပါပါဘူးဆိုတော့တိုင်ပွဲရက်မှာဘယ်သူအမျက်ထွက်သွားတာလဲတိုင်ပွဲရက်မှာတော့ကျွန်တော်ထင်တာတရုတ်ကအမျက်ထွက်တယ်လို့ပြောလို့ရတာပေါ့နော်ဒီတရုတ်ကကိုသွားပြီးတော့ဒူးဖက်တောင်းဆိုတဲ့အချိန်မှာတရုတ်ကိုပေးရတဲ့အကြောင်းအရာတွေရှိတာပေါ့ခုနလိုဥပဒေတွေဒီထွက်လာဖို့ကိစ္စတွေတရုတ်ကအဆိုပြုတဲ့ဟာတွေကိုမြန်မာစစ်ကောင်စီကလုပ်ပေးရတယ်နောက်ကြောက်ဖြူရင်းနဲ့စီမံကိန်းကိစ္စတွေဆိုလို့ရှိရင်လည်းနောက်ဆက်တွဲဟာတွေကိုလုပ်ပေးခဲ့ရတယ်စစ်ကောင်စီဘက်ကအများကြီးရှိတယ်ဒါပေမဲ့တရုတ်ကစီစဉ်ပေးတဲ့ပွဲတွေမှာတော့သူ့ဘက်ကဘာရက်လက်မှသူကောင်တယ်ဖော်နိုင်နေရဲ့ကျွန်တော်နားလဲတာတော့တစ်ကောင်စီဘက်ကနေတရုတ်ကရက်တီပေးတဲ့ပုံစံမျိုးအဲ့ပွဲမှာတွေ့ရတယ်ပေါ့နော်ဆိုတော့နောက်တစ်ခုကလည်းခုနလက်နက်တွေမသုံးဘူးဘုံမကျဲဖို့ drone တွေမသုံးဘူးဆိုတဲ့ကိစ္စကိုပြောတဲ့အခါမှာစိတ်ထဲမှာချက်ချင်းကောင်းနဲ့ရောက်လာတာပါလဲဆိုတော့အဲ့ဒီလက်နက်တွေ drone တွေအထူးသဖြင့်မကြိုက်သေးခင်ထပ်ပြီးဝယ်ခဲ့တဲ့ drone တွေလေယာဉ်တွေကလည်းတကယ်တော့တရုတ်နိုင်ငံပေးတာပဲတရုတ်နိုင်ငံရောင်းပေးတဲ့ပုံတွေနဲ့ပဲလက်နက်တွေနဲ့ပဲလေယာဉ်မြန်နေတယ်ပဲသူပုံကျင်းနေတာပဲပေါ့နော်အဲ့ချိန်မှာပဲဝင်ပြီးတော့ဟလာငញ្ញရင် peace building လုပ်ဖို့ငញ្ញရင်တိဆောက်ဖို့ဆိုပြီးတော့ ceasefire လုပ်ဖို့ဆိုပြီးဝင်ပြောတာလဲပေါ့ပေါ်ကြီးရပဲပြန်ပြီးတော့လုပ်ပေးတာပဲဆိုတော့ကျွန်တော်တွေ့ရတာပါတော့တရားကြဖို့ကောင်းဟုတ်ကဲ့ဒီဆွေးနွေးပွဲလုပ်နေတဲ့အချိန်မှာပဲစစ်ကောင်စီက TNL ထိန်းချုပ်ထားတဲ့မြို့တွေရွာတွေကိုဘုံကျဲတိုက်ခိုက်တာတွေရှိတယ်ဆွေးနွေးပွဲပြီးသွားတဲ့အချိန်မှာပို့ပြီးတော့တောင်ဆိုးပါတယ်နောင်ချိုဘုံကျဲတဲ့အခြေအနေတွေကဒါကြီးကိုစူးစူးဝါးကျဲခဲ့တာရှိတယ်ရက်သားတွေတည်ဆုံမှုတွေလည်းရှိခဲ့ပါတယ်ဆွေးနွေးပွဲပြတ်ပြီဆိုတာနဲ့ဟလာစစ်ကောင်စီကအကြီးအကဲတွေကိုယ်တိုင်ကဘုံကျဲရမယ်ဒီကောင်တွေကိုအပြစ်ဒဏ်ပေးရမယ်ဆိုတော့ဒီကောင်တွေအပြစ်ဒဏ်ပေးရမယ်ဆိုတဲ့သဘောမျိုးနဲ့ကျဲခိုင်းတဲ့ပုံစံမျိုးလို့ကောက်ချက်ချလို့ရပါတယ်ဆိုတော့အလုံးခြုံကြည့်မယ်ဆိုလို့ရှိရင်ဒီအခုမြန်မာနိုင်ငံမှာဖြစ်နေတဲ့အခက်တွေအကုန်လုံးကတရုတ်အတွက်အချက်ဖြစ်မလားဘူးထိုင်းမြန်မာပေါ့နော်အခုကိစ္စမှာဆိုရင်ပြန်ကြည့်မယ်ဆိုရင်တော့ခုနပြောခဲ့သလိုပါပဲတရုတ်ကြီးကအခရာကြပါတယ်တရုတ်ကတော့သူ့ရဲ့အချိုးစီးပွားအဓိကပဲပေါ့နော်ဆိုတော့အချိုးစီးပွားလို့ပြောတဲ့ကမှာကျွန်တော်ပထမစခဲ့တဲ့ဟာပဲ security cooperation ဆိုတဲ့ခေါင်းစဉ်အောက်မှာအဲ့ခေါင်းစဉ်အရန်ကိုကျပြတ်တာကျွန်တော်တွေ့ရတယ်အဲ့တော့ဒီချိန်မှာဒီအခြေအနေအားလုံးကောင်းအသုံးချပြီးတော့ဟလာအသုံးချသွားနိုင်တာတော့ကျွန်တော်တို့ရဲ့အိမ်ကြီးချင်းအင်အားကြီးနိုင်ငံဖြစ်တဲ့ရုပ်နိုင်ငံပဲဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ကိုယ်ဆိုကျေးဇူးတင်ပါတယ်